မင်္ဂလာပါကျွန်တော်နေဆိုင်ဂျီတိုနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုသင်ခန်းစာလေးကတော့ Adobe Premiere မှာကျွန်တော်အနေနဲ့ split screen ပုံစံမျိုးဘယ်လိုမျိုးလုပ်ရမလဲဆိုတော့လုပ်ပြပေးမယ့်သင်ခန်းစာဖြစ်ပါတယ် split screen ကကြတော့ဗောနော်ကျွန်တော်တို့ screen တွေကိုထပ်ချန်ခွဲတဲ့ပုံစံမျိုးတွေဖြစ်တယ်ဗောနော် screen တစ်ခုပေါ်မှာကျွန်တော်တို့ video ၄ပုံမြင်ရတဲ့ပုံစံမျိုး screen တစ်ခုပေါ်မှာကျွန်တော်တို့ video ၃ပုံမြင်နေရတဲ့ပုံစံမျိုးတွေကိုကျွန်တော်တို့ဘယ်လိုမျိုးလုပ်ရမလဲဆိုတော့လုပ်ပြပေးမယ့်သင်ခန်းစာဖြစ်တယ်ဗောနော်တူညီတဲ့ပုံစံ၃မျိုးကိုကျွန်တော်အနေနဲ့လုပ်ပြပေးသွားမှာဖြစ်ပါတယ်နံပါတ်1အနေနဲ့ကတော့ကျွန်တော်တို့ screen တစ်ခုပေါ်မှာကျွန်တော်တို့ video ၄ပုံပုံစံမျိုးကိုကျွန်တော်ဘယ်လိုမျိုးစီရမလဲနောက်ပြီးတော့ကျွန်တော်တို့ screen တစ်ခုပေါ်မှာ video ၃ပုံပုံစံမျိုးကိုကျွန်တော်ဘယ်လိုမျိုးစီရမလဲနောက်ပြီးတော့ဗောနော် screen တစ်ခုပေါ်မှာကျွန်တော်တို့ video ၃ပုံကိုဘယ်လိုမျိုးစီရမလဲပုံစံမျိုးဗောနော်ဘေးဆောင်ပုံစံမျိုးတွေကိုဘယ်လိုမျိုးလုပ်ရမလဲဆိုတော့လုပ်ပြပေးသွားမယ့်သင်ခန်းစာလေးပဲဖြစ်ပါတယ်ဘယ်လိုမျိုးလုပ်လဲဆိုတော့စလိုက်အောင်โอเคအရင်ဆုံးကျွန်တော်တို့စလုပ်တော့မှာဖြစ်တဲ့အတွက်ကျွန်တော် Adobe Premiere ဝင်ပြီးတော့ video footage တွေထည့်မယ်ကျွန်တော်မှာတော့ကျွန်တော် sequence 3ခုကိုခွဲထားတယ်ဒီနေ့3လေးကျွန်တော်ခွဲထားတာဖြစ်ပါတယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ပထမပုံစံကိုကျွန်တော်တို့ကြည့်ကြအောင်ပေါ့ဒါဆိုပထမပုံစံကတော့ကျွန်တော် screen တစ်ခုမှာ၄ခွက်ကိုကျွန်တော်တို့ split လုပ်လိုက်တဲ့ပုံစံမျိုးကိုကျွန်တော်လုပ်ပြမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ပထမဆုံး footage ကိုဝင်ပြီးတော့ကျွန်တော် effect control တွေမှာဝင်နေရမှာဖြစ်ပါတယ်ပုံမှန်ဒီနေရာမှာဖြစ်နေတယ်ဆိုရင်ကျွန်တော်တို့ effect control တွေသွားပါပြီးတာနဲ့ကျွန်တော်ဒီမှာ scale မှာကျွန်တော်90ပြောင်းပေးရမှာဖြစ်ပါတယ်90ပြောင်းမယ်အဲဆိုရင်သူက scale ကတေးသွားတယ်ပြီးတာနဲ့ကျွန်တော်ဒီနေရာမှာဘေးကိုဆွဲမယ်ပေါ့နော်အဲ့ဒီတော့အတေးယူမယ်ဆိုတော့480ဒီပေါ်ကကြတော့သူကပုံစံပေါ့နော်290လောက်ထားကြည့်မယ်ပေါ့နော်290ပြီးတာနဲ့ကျွန်တော်နောက်တစ်ခုကိုထပ်ပြီးတော့သူလည်းတူပဲ scale ကိုကျွန်တော်တေးရမှာဖြစ်တဲ့အတွက်ကျွန်တော်ပထမ footage မှာကျွန်တော်ပြန်ဝင်မယ်ပြီးတာနဲ့ကျွန်တော် motion မှာတစ်ချက်နှိပ်ပြီးတော့ right click copy ဆိုပြီးတော့ကျွန်တော်ယူလိုက်မယ်ဒုတိယ click ကိုကျွန်တော်ထပ်ဝင်ပြီးတော့သူ့မှာ motion မှာဝင်နေပြီးတော့ right click paste ဆိုပြီးတော့ကျွန်တော်ယူမယ်ပြီးတာနဲ့ကျွန်တော်ညာဘက်ခြံကိုဆွဲလိုက်အောင်ပဲပေါ့နော်ဒါဆိုရင်ဒီလိုမျိုးရောက်လာမယ်ဆိုရင်ကျွန်တော်ဒီမှာ40ဖြစ်မယ်နောက်ထပ်3တစ်ခုအနေနဲ့ကကျွန်တော်ထပ်ဝင်နေပြီးတာနဲ့ motion မှာဝင်ပြီး right click copy ကိုနှိပ်ရမှာဖြစ်ပါတယ်နှိပ်ပြီးဆိုတော့လည်းကျွန်တော်အောက်ကိုထပ်ဆွဲမယ်เนาะဒီလိုမျိုးထပ်ဆွဲမယ်830အထိပေါ့နော်ပြီးတာနဲ့ဒီတစ်ခုကိုကျွန်တော် copy မှာဖြစ်တဲ့အတွက်ကျွန်တော် number 2 footage ကိုဝင်နေပြီးရင် right click copy ပြီးရင်အောက်ဆုံး footage ကိုကျွန်တော်ဝင်ပြီးတော့ motion မှာဝင်ပြီး right click paste ဆိုပြီးတော့ပြီးတာနဲ့ကျွန်တော်အောက်ကိုဆွဲချရုံပါပဲပေါ့နော်ဒါဆိုရင်ဒီနေရာမှာဖြစ်မှာကလည်းကြတော့ကျွန်တော်တို့830ပေါ့နော်အဲ့တော့ပုံစံ9ပေါ့အဲ့ဆိုရင်ဒါကျွန်တော်တို့ screen ခုမှာကျွန်တော်တို့ screen လေးခုကိုကျွန်တော်တို့နေရာချပေးလိုက်တာဖြစ်ပါတယ်ပေါ့နော် split screen လောက်လိုက်တဲ့ပုံစံမျိုးပဲဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဒီနေရာမှာပြီးသွားတာမျိုးမဟုတ်ဘဲနဲ့ကျွန်တော် border line လေးတွေထည့်ချင်တယ်ဆိုရင်ဘယ်လိုမျိုးထည့်ရမလဲဆိုတော့လုပ်ပြပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာ pan tool ဆိုတဲ့ဟာကိုယူရမှာဖြစ်ပါတယ် pan tool ဟာကိုယူလိုက်မယ်ပြီးတာနဲ့ကျွန်တော်ဒီဘက် channel ဆွဲမယ်ဒီဘက် channel ဆွဲရမှာဖြစ်တဲ့အတွက်ကျွန်တော်ဒီတောက်ကဒီကနေစရမှာဖြစ်ပါတယ်ပေါ့နော်ပြီးမှကျွန်တော်ဒီနေရာနေပတ်လဲမယ်အရင်ဆုံးကျွန်တော်တို့ကဒီ border line ကိုမဆွဲခင်မှာကျွန်တော်ဒီ margin ကိုအရင်ဆုံးယူပေါ့နော်အဲ့ဒါမှသာလျှင်ကျွန်တော်တို့ကဆွဲတဲ့ခါမှာ line ကြီးမှာဖြစ်ပါတယ်ကျွန်တော်အနေနဲ့ခက်မှန်ပြီးတော့ပဲအရင်ဆုံးလုပ်ပြပေးတော့မယ်ဒါဆိုရင်ကျွန်တော်ဒီနေရာကနေစပြီးတော့နောက်တစ်ချက်ကျွန်တော် click နှိပ်လိုက်မယ်ချက်နှိပ်ပြီးတာနဲ့ဒီနေရာလေးကိုလာထောက်မယ်ပေါ့နော်အဲ့ဆိုရင်ဒီနှစ်ခုရပြီဒီနေရာမှာကျွန်တော်တို့ effect control တွေမှာပြောင်းဝင်ပြီးတော့ကျွန်တော် shape မှာအယောင်ပြန်ပြောင်းပေးရမယ်ဖြစ်ပါတယ်ပေါ့နော်ပုံမှန်ဆိုရင်ကျွန်တော်ဒီမျိုး fade မှာဖြစ်နေတယ်အဲ့ကြောင့်ကျွန်တော် fade မှာကိုဖြုတ်ပြီးတော့ကျွန်တော်stroke မှာထည့်ပေးမယ်ပြီးတော့ကျွန်တော်တို့ကဒီ border ကိုကျွန်တော်တို့ size ဘယ်လောက်ယူမလဲကျွန်တော်တို့သတ်မှတ်လို့ရတယ်15ဆို15အဲ့လောက်သတ်မှတ်လို့ရတယ်ပေါ့နော်အဲ့ဆိုကြီးနေတာတွေ့ရတယ်ကျွန်တော်အယောင်တွေလည်းပြောင်းလို့ရတယ်အယောင်ကတော့ကျွန်တော်ဒီတူဝတ်ထားတဲ့အင်ဂျီအယောင်နဲ့ယူမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာဒီ cadence လေးကိုယူလိုက်မယ်ပြီးတာနဲ့ကျွန်တော်သူအင်ဂျီအဝါရောင်လေးကိုသွားထောက်လိုက်မယ်ပေါ့နော်သွားထောက်လိုက်ပြီးတာနဲ့ကျွန်တော်ဒီနေရာမှာဘာယူရမလဲဆိုတော့ center ဆိုတဲ့ဟာကိုယူပေးရမှာဖြစ်ပါတယ်ပြီးတာနဲ့ကျွန်တော်ဒီမှာ fit ဆိုတဲ့နေရာကိုကျွန်တော် scale ကိုပြီးတရားဖြစ်တဲ့အတွက်25ကိုကျွန်တော်ယူလိုက်ပါမယ်ပြီးတာနဲ့ကျွန်တော်ဒီအပေါ်ကိုဆက်ပြီးတော့ဆွဲသွားမယ်ပြီးရတဲ့ဒီတန်းကိုယူမှာဖြစ်တဲ့အတွက်ဒီတန်းလေးကိုနှိပ်ပြီးတော့အောက်တဲကိုဆွဲချလိုက်ပါမယ်โอเคပြီးပြီဆိုတော့ကျွန်တော် fit ကိုပြန်ထားပေးမယ်ဆိုရင်ကျွန်တော်လွတ်တဲ့နေရာကိုကျွန်တော်နှိပ်လိုက်မယ်ဒါမှမဟုတ်ကျွန်တော်ဒီမှာ selection tool ကိုပြန်ယူပေးရမယ်ပြီးတော့ကျွန်တော်အရှိကိုဆွဲလိုက်ပါမယ်ပေါ့နော်โอเคပြီးရတဲ့ကျွန်တော် play ကြည့်တဲ့အခါမှာကျွန်တော်ဒီနေရာမှာ border ရရှိမှာဖြစ်ပါတယ်ပေါ့နော်ဒါတော့ပထမပုံစံကျွန်တော်လုပ်ပြတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒုတိယပုံစံကိုကြည့်ကြရအောင်ဒုတိယပုံစံဖြစ်တဲ့အတွက်ကျွန်တော် split screen 2 ကိုသွားလိုက်ပါမယ်အဲ့ဆိုရင်ကျွန်တော်ဒီနေရာရောက်လာပြီဖြစ်တဲ့အတွက်ကျွန်တော်တို့ဒီပုံစံလေးကတော့ကျွန်တော်တို့ဒီဘက်ဘေးက2ကွက်ဒီဘက်ဘေးမှာ1ကွက်ပုံစံမျိုးကိုလုပ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပထမဆုံး footage ကိုကျွန်တော်နှိပ်လိုက်မယ်ပြီးရတဲ့ effect control တွေကကျွန်တော် scale ကို90ထားလိုက်မယ်ပြီးရင်တူပဲပထမဆုံးနီလန်တိုင်းပဲကျွန်တော်ညာဘက်တောက်ကိုကတ်တယ်ပြီးတာနဲ့ကျွန်တော်ဘယ်ဘက်တောက်ကိုကတ်မယ်ဒီနေရာမှာ80ပေါ့နော်480ပြီးတာနဲ့အပေါ်မှာကျွန်တော်ထားမယ်ဒီနေရာကကြတော့290ပြီးတာနဲ့တူပဲကျွန်တော်အရင်ဆုံး copy မယ်သူရဲ့ site ကို copy ပြီးတော့ကျွန်တော်ဒုတိယ footage ကိုဝင်ပြီးတော့ကျွန်တော် right click paste ပြီးတာနဲ့ကျွန်တော်အောက်ကိုဆင်းလာတယ်ပြီးရင်အောက်ကိုဆင်းလာတဲ့ဒီနေရာမှာအတိအကျနဲ့ကျွန်တော်သွားမယ်ဆိုရင်830နောက်ဆုံး footage ကတော့ကျွန်တော်နှိပ်လိုက်မယ်ပြီးရင်ကျွန်တော် effect တွေကိုသွားပြီးတော့ကျွန်တော်ဘာယူမယ်ဆိုတော့ crop ကို view ရမှာဖြစ်ပါတယ် crop လိုက်မယ်ပေါ့နော်အဲဆို crop ကို view ပြီးတော့ကျွန်တော်ဆွဲထည့်လိုက်မယ်ပြီးတာနဲ့ကျွန်တော်ဒီမှာ left ကိုကျွန်တော်25ထားမယ်ပြီးရင် right ကိုလည်း25ထားမယ်အဲဆိုသူကပြတ်သွားပြီပြီးတာနဲ့ကျွန်တော်ညာဘက်ခြံကိုကတ်လိုက်မယ်ပေါ့နော်40ပေါ့နော်ဒါအတိအကျနဲ့ကျွန်တော်ယူတာဖြစ်ပါတယ်အဲဆိုရင်တော့ဒီလိုပုံစံပြရရှိတော့မှာဖြစ်ပါတယ်
ဒီလိုပုံစံမျိုးမှာကျွန်တော်တို့ကဘောင်တစ်ထည့်မယ်ဆိုရင်ဘယ်လိုမျိုးထည့်ရမလဲဆိုတော့လည်းခဏတော့ပုံစံမျိုးတိုင်းပဲကျွန်တော်လုပ်ရမှာဖြစ်ပါတယ်အဲ့ဆိုဘောင်တစ်ထည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာ fan tool ယူမယ်ပြီးတော့ကျွန်တော်ပေါ်တာကိုကျွန်တော်ဒီပေါ်နေစဆွဲမယ်ပြီးတော့မှကျွန်တော်꿰ပြီးတော့ဒီဘက်ကိုပြန်ဝင်မှာဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်တို့ဘောင်ဆွဲမှာဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာထားလိုက်မယ်တစ်ချက်နှိပ်ပြီးတာနဲ့အောက်ဆုံးကိုကျွန်တော်ဆက်နှိပ်လို့ရတယ်ပြီးရတယ်ကျွန်တော် scale ပြီးသိမ်းမှာဖြစ်တဲ့အတွက်25ထားလိုက်မယ်ပြီးရင်ကျွန်တော်ဒီဘက်လာမယ်ပြီးရင်ကျွန်တော် margin ကိုယူမယ် margin ကိုကြည့်မယ်ပေါ့နော်ပြီးဆိုတော့ကျွန်တော် selection tool ကိုပြန်ယူပေးရမယ်ပြီးရင်ကျွန်တော်အရှိဆုံးကိုဆွဲလိုက်မယ်ပြီးရင်အနောက်ကိုထားလိုက်မယ်ပေါ့နော်ပြီးရတယ်ကျွန်တော်ဒီတာကို border ကိုကျွန်တော်အယောင်ပြောင်းလို့ရပါတယ်ကျွန်တော်အဖြူအောင်ဆိုအဖြူအောင်ပြန်ထားပေးရမှာဖြစ်ပါတယ်ပြီးဆိုတော့ကျွန်တော် play ကြည့်မယ်ဆိုရင်ဒီလိုမျိုးပုံစံမျိုးရရှိမှာဖြစ်ပါတယ်ကျွန်တော်နောက်ထပ်ပုံစံတစ်ခုထပ်ကြည့်ကြအောင်အဲ့ဆိုကျွန်တော် sequence number 3ကိုသွားလိုက်မယ်ပြီးရင်ကျွန်တော် effect တွေမှာဝင်ပြီးတော့ကျွန်တော်ဒီနေရာမှာ radiant wave ဆိုတဲ့ဟာကိုယူအောင်ဖြစ်ပါတယ်ဒါကိုကျွန်တော်ဒီ footage ကိုဆွဲထည့်မယ်ပြီးတာနဲ့ကျွန်တော် transition မှာလာပြီးတော့ကျွန်တော်တို့ဒီ radiant wave မှာဝင်ပြီး transition မှာကျွန်တော်50ထားလိုက်မယ်50ထားပြီးတာနဲ့ကျွန်တော်ဒီဘက်ကိုပြန်ပြီးတော့ကူးရမှာပေါ့နော် minus ဘက်ကိုပြန်သွားရမယ်အဲ့ဆိုဒီဘက်ချမ်းပေါ့အဲ့ဆို minus 160လောက်ထားလိုက်မယ်ပြီးပြီဆိုတော့ကျွန်တော်ဒီဘက်ကိုပြန်ပြီးတော့ဖွင့်လိုက်မယ်ပြီးရင်ကျွန်တော်လို့တို့ပြန်ပြီးတော့ခွဲလို့ရတာပေါ့နော်ဒီလိုပုံစံမျိုးလေးပေါ့နော်ပြီးရင်ကျွန်တော်နည်းနည်းလေးဒီလိုပုံစံမျိုးလေးပြီးရင်ဒုတိယ footage ကဒီနေရာမှာပေါ်နေဖြစ်တဲ့အတွက်ကျွန်တော်ဒီမှာဝင်ပြီးတော့သူ့ကိုလည်းတူတူပဲပေါ့နော်ကျွန်တော် radiant white ကိုထည့်မယ်ပြီးရတဲ့ကျွန်တော်သူ့ကိုလည်းဒီဘက်ကိုဖြတ်ရမှာဖြစ်ပါတယ်ပေါ့နော်တူပဲသူ့ကိုလည်းကျွန်တော်ဒီမှာ50ထားမယ်ပြီးရတဲ့သူပြသွားတာဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာ minus ဘက်ပြန်သွားရမှာဖြစ်တယ်ပေါ့နော်minus ဘက်ပြန်သွားလိုက်မယ်160ပြီးပြီဆိုတာနဲ့ဒီလိုမျိုးပုံစံမျိုး footage ကိုကြာကျွန်တော်လိုသလိုပြန်ပြီးတော့ဆွဲလို့ရတာပေါ့နော်ဘယ်နေရာပြပေါ်ချင်တာလဲဆိုတာတော့ကျွန်တော်တို့ပြန်ဆွဲပြီးတော့လုပ်ရမယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့က border ပြန်ထည့်ချင်တယ်ဆိုရင်လည်းခဏနောက်ပုံစံမျိုးပဲကျွန်တော်ဒီမှာ fan tool ယူပြီးတော့ဒီနားလေးကိုထားမယ်ပြီးပြီဆိုတာနဲ့ကျွန်တော်ပေးပြီးတော့ scale ကိုသေးလိုက်မယ်ပြီးဒီအောက်မှာထားလိုက်မယ်ပြီးဒီဘက်ချန်လာမယ်ပြီးရင်ကျွန်တော်ဒီနေရာမှာတူပဲဒီတောက်ထားပြီးတော့ကျွန်တော်နောက်တစ်ချက်ကိုထပ်နှိပ်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော် fit ကိုပြန်ယူမယ်ပြီးရင်ကျွန်တော် selection tool ပြန်ယူမယ်ပြီးရင်ကျွန်တော်လွတ်တဲ့နေရာတစ်ချက်ထောက်လိုက်ပေါ့နော်အဲဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုပြန်ကြည့်မယ်ဒါဆိုရင်ပေါ့နော်ကျွန်တော် split screen လောက်တဲ့ပုံစံတွေကိုနားလည်သွားပြီလို့ထင်ပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့ tutorial ကတော့ဒီလောက်ပါပဲ Adobe Premiere မှာကျွန်တော်တို့ split screen ပုံစံမျိုးဘယ်လိုမျိုးလုပ်ရမလဲဆိုတော့လုပ်ပြပေးတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်အားလုံးပဲဒီသင်ခန်းစာလေးကနေပြီးတော့လုပ်တက်သွားမယ်လို့မျှော်လင့်ပါတယ်နောက်ထပ် tutorial တွေလည်းကျွန်တော်အနေနဲ့ဆက်လုပ်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော် Nishan tutorial လေးကိုလည်း subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်